မင်္ဂလာပါကျွန်တော်အခုပြပြပေးသွားမယ့်သင်ခန်းစာကတော့ register လေးရဲ့ Schematic library ရေးဆွဲနည်းကိုပြပြပေးသွားမယ်ကျွန်တော် register လေးရဲ့ data sheet ကိုလည်းအနန္တကနေ download ချထားပါမယ်ကျွန်တော်ဒီထဲက symbol လေးကိုမကြည့်တော့ပါဘူးကျွန်တော်ဆွဲမဲ့ circuit diagram တွေက register symbol လေးကိုတွားကြည့်ပါမယ်ဟုတ်ပြီကျွန်တော်တို့ဒီမှာ register symbol လေးဟုတ်ပြီကျွန်တော်ဒါကိုစဆွဲပါမယ်အဲ့ဒါဘက်တော့ left click နှိပ်ပါ okay ပေးပါကျွန်တော် register symbol လေးစဆွဲမယ်ကျွန်တော် place ကနေပင်ကိုသွားပါတပင်နှစ်ပင်လူချင်းတဲ့ပင်ရရတဲ့ right click ထောက်ပြီး command ဖြောက်ပါဟုတ်ပြီကျွန်တော်တို့က register symbol လေးကိုစဆွဲမယ်ကျွန်တော်တို့2ပါးနေ place ကိုသွားပါ line ကိုယူပါကျွန်တော်တို့စဆွဲရမယ်လက်ကလေးထောက်ပါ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 ဟို service 1နဲ့ right click ထောက်ပြီး command ဖြောက်ပါplace ကနေ line ကိုယူပါတော့ပင်လေးနဲ့ဆက်ဖို့အတွက် schematic symbol လေးဆွဲပါမယ်တော့ပင်လေးနဲ့ဆက်ပါမယ်တော့မဆက်ခင်ဒီပင်လေးတွေရဲ့ designator နဲ့ display name ကိုပြင်မရအောင်မယ်ကျွန်တော်တို့ပင်လေးပေါ်မှာ left click နှစ်ချက်ထောက်ပါကျွန်တော်တို့ display name မှာ1 designator မှာ1 visible ကို marking ဖြောက်ထားခဲ့ရပါမယ် okay left click နှစ်ချက်နှိပ်ပါ display name မှာ2 designator မှာ2 visible ကို marking ဖြောက်ထားခဲ့ရပါမယ် okay ပေးပါဟုတ်ပြီကျွန်တော်တို့ပင်လေးစဆက်ပါမယ်တော့ပင် resolution အတွက် keyboard ကနေ space bar ကိုနှိပ်ပါကျွန်တော်ဒီရဲ့ register symbol လေးကိုကျွန်တော်အမြင်လှအောင်ပေါ့အမြင်လှအောင်ပြင်လို့ရတယ်ဒီပေါ်ကို left click ထောက်ပါဒါကိုရွှေ့ပြီးကျွန်တော်ပြင်လို့ရပါတယ်ဒီ register လေးကိုအမြင်လှအောင်ဟုတ်ပြီဒါကတော့ကျွန်တော်ရေးဆွဲပြီးတော့ပါပြီအခုကျွန်တော်တို့ register schematic library ကိုရေးဆွဲလုပ်ပြီးတော့ပါပြီဟုတ်ပြီကျွန်တော် component 1ပေါ်မှာ left click နှစ်ချက်ထောက်ပါကျွန်တော်တို့ register ဆိုတော့ကျွန်တော်တို့ rg question mark default command မှာကျွန်တော် register လို့ရေးလိုက်ပါမယ် r e s i s t o r register description ကျွန်တော် data sheet ကိုသွားပါမယ်thin flint chip register ဒါလေးကို copy ပေးသေးခြင်း thin flint chip register ဒါလေးကို copy ပေးလုပ်ပါမယ် control c software ကိုပြန်သွားပါ control v ကျွန်တော်တို့ symbol reference မှာ register လို့ပဲရေးလိုက်ပါမယ် r e s i s t o r register ဟုတ်ပြီ okay ပေးပါဒါဆိုရင် register ခုနကကျွန်တော် position different register ရတော့ပါပြီ save button ကိုနှိပ်ပါနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်